အမှန်စင်မှပရိသတ်ကြီးရေဒီကနေ့မှတိဆက်ပြီးချင်းတဲ့အကြောင်းအရာလေးကတော့တကဲတကာကရံငုံမျိုးပြီးရင်ဒုတိယအစီအ गा ဆုံးအချမ်းသာဆုံးမျိုးဖြစ်ခဲ့တဲ့ရင်းနေเจ้าမျိုးရဲ့စိတ်ဝင်စားဖို့တမိုင်းဆောင်လေးကိုပြပြပေးမှာပဲဖြစ်ပါပါရှင်ရင်းနေเจ้าမျိုးနဲ့ကရာဇဝင်ကျောက်စာတမိုင်းရာမစ္စမဒေတာပန်နလီပုံမင်းနဲ့မြန်မာနိုင်ငံတေးခေတရပြီးဒုတိယမင်းလက်ထက်ကရင်းနေเจ้าမျိုးကိုစိတ်တာကွထောက်မျိုးလို့ခေါ်တွင်ခဲ့ပြီးတော့ပကံပြီးအနဝိတာမင်းလက်ထက်မှာရင်းနေသာမျိုးဆိုပြီးတော့ခေါ်တွင်ခဲ့ပါတယ်ပြည်တယ်ရေးဝင်ကြီးဌာနရဲ့ 28ရက်8လ1983ရက်ဆွဲပါစာအမှတ်နေမြင့်ဆောင်140မြေဆောင်အထအုပ်နဲ့ရှင်နေဆောင်မြို့ဆိုပြီးတော့ဖွဲ့စည်းထားရှိခဲ့ပါတယ်မြန်မာဘုရင်များလက်ထက်ကပဲရှင်နေဆောင်မိကျင့်အဖြစ်အမတ်ကြီးတွေကအုပ်ချုပ်ခဲ့ပါတယ်ကိုလိုနီခေတ်မှာရှင်နေထုံးလို့မှုအကြီးအကျယ်ထုံးကားလာပြီးတော့အိန္ဒိယနဲ့မြန်မာနိုင်ငံတော်ဝန်ကအလုသမားတွေကငွေရှင်တနာရှင်တွင်းယိုတွင်းစားတွေနဲ့အထူးစီကားလာပြီးတော့မိမှုပြင်းတဲ့မိကြီးနောက်ကာမှာခွေလိုက်မိကြီးတို့ရုံးဆိုင်ရာတိုင်းမျိုးတော်ဖြစ်လာခဲ့ပြီးတော့ မြန်မာနိုင်ငံမှာရန်ကုန်မြို့ပြည်ရင်တော့ဒုတိယအစည်းအုံနဲ့အစီကောင်းဆုံးမြို့ဖြစ်လာခဲ့ပါတယ်။အဲဒီနောက်စီးကားပြီးတော့ချမ်းသာခဲ့တဲ့မြို့ကလေးကဘာလို့ဆင်းရဲသွားလဲဆိုရင်တော့ဒုတိယကမ္ဘာစစ်ကြောင့်ပဲလို့ပြောရမှာပါ။ဒုတိယကမ္ဘာစစ်မှာဂျပန်နေဝင်လာတော့အင်္ဂလိပ်တွေကလည်းဂျပန်လက်ထက်ကိုရင်းနှံတွင်းနေရှာမှဆုလို့အကုန်မြင်လန့်ဖြတ်စည်းခဲ့ကြပါတယ်။ဂျပန်ကလည်းရင်းနှံချောင်းတဲ့เจ้าမြို့တွေမှာအင်္ဂလိပ်တွေအနည်းများမှန်းသိတော့အဲ့ဒီနေရာတွေကိုဘုန်းဘုရားကျဲပါတယ်။ ရန်ကုန်နဲ့မန္တလေးတောင်မှရေနေချောင်းလောက်ဘုံနဲ့မခံရဘူးလို့လဲဆိုကြပါဗျာရေနေချောင်းမှာမိုးရွာပြီးတော့ရေတွေစိကြဲနေတဲ့ရေကြီးချောင်းနေရာတွေလိုက်ကြည့်ရင်တော့ဘုံဆန်အစတန်လုံးတန်ငယ်တွေကအခုထိရှိသေးတယ်လို့သိရပါဗျာရေနေချောင်းမြုံမှာဒုတိယကဘာစစ်တောင်ကဘုံကိုယ်ပို့တူးထားတဲ့ကုရေကအခုထိရှိနေပါသေးတယ်ဒုတိယကဘာစစ်မှာရေနေတွင်းတွေကဖြစည်းခံရတာကြောင့်စစ်ပြေးခင်းမှာတော့ရေနေအထွတ်နှုံကရောကျလာခဲ့ပါဗျာဒါပေမဲ့လွက်လဲ့ရေကြဲတိုင်အောင်မြူချင်းအဖြစ်စီကားလေးရွှေ့ပြီးတော့ မကွေးတိုင်းမင်းကြီးနဲ့မကွေးခရိုင်ဝန်တို့ရုံးဆိုင်ခရယာမျိုးဖြစ်ခဲ့ပါသေးတယ်။1984ခုနှစ်မှာတော့ရင်းနေချောင်းစည်ဆိုတွင်းမှာရှိတဲ့မကွေးမြို့ကိုတာယုံနဲ့ခရိုင်ကျုံးတီပြောင်းရွှေ့ခဲ့ပြီးတဲ့နောက်ပိုင်းမှာတော့စီကားမှုတွေကတဖြည်းဖြည်းနဲ့ျော်နေကြဆင်းလာခဲ့ပါသေးတယ်။2014တကောင်းစည်အောက်ယူချိန်မှာတော့တိုင်းတွင်းမှာမေးစောက်ထမကြီးစုံမြို့နေသားကိုရောက်ရှိသွားပြီးတော့စီပွားရေးဖွံ့မြူမှုအားနည်းတဲ့မျိုးဖြစ်လာခဲ့ရပါသေးတယ်။ရင်းနေချောင်းမြို့ကြောင့်ပြောမယ်ဆိုရင်တော့ရင်းနေလုံငန်းချောင်းကိုချန်ရင်းထားခဲ့လို့မရပါဘူးရှင်။ မြမရှည်နံကိုမြစ်သိခေကာလကစတင်တွေ့ရှိခဲ့ပြီးတော့ဘလိုမျိုးလုတ်ကင်ဆောင်ရခဲ့ကြောင်းကိုပြောရမယ်ဆိုရင်တော့ရာစွင်းကောင်းနှုတ်ချက်တွေရင်းနေသောသခင်မပစာရင်းစာရတို့ကိုညှိနှိုင်းတည်များရရင်တော့မြမနိုင်ငံမှာရှည်နံကိုပကံခေဆလင်ငကွေမင်းရဲ့လက်ထက်မှာစတင်တွေ့ရှိတယ်လို့ယူဆရပါတယ်။အဲ့ဒီမင်းကပကံပြည့်ရှင်မင်းရဲ့မိဖုရားတင်းဆောင်ထွပေးရကိုပါခဲ့သူမိဖုရားရဲ့နောက်ပါအစွေမျိုးအဆက်ရနုအက်ကဆနနဦးတို့ကရင်းနေထွရာရက်ကိုစတင်တွေ့ခဲ့ကြတယ်လို့ဆိုကြပါတယ်။ အဲ့ဒီစနေဦးတို့ကအဲ့ဒီအချိန်ကစိတ်တာခွန်ထောက်လို့ခေါ်တဲ့ဒေတာနောက်ကရေနံများချောင်းပေါက်ထွက်ရှိတဲ့ရေနံချောင်းလို့ခေါ်တွင်လာတဲ့ရေနံမြေဒေတာဆိုင်ရာတကြီးထန်းမြေတိုင်းစာခန်းယူပြီးတော့အဲ့ဒီရက်မှာပဲနေထိုင်ပြီးတော့ရေနံနို့ကိုရောင်းကြစားတော့နေခဲ့ကြပါရည်ရေနံကိုမင်းသုံးဆိုသုံးအဖြစ်စတင်ခဲ့တဲ့ကာလကတော့နော်တာမင်းလက်ထက်ပဲဖြစ်ပါတယ်တထွန်ပြီကအနော်တာမင်းစကင်းလို့ရရှိခဲ့တဲ့ပိနကက်ကျန်တို့ကို၆ပျက်စိတ်စားတဲ့ပုံမရမပြသနိုင်အောင် ရှင်အရဟံရဲ့အကြံပေးကြရရေနံနဲ့တုံလင်းရှာကဆက်သွင်းခဲ့တယ်။မူလရေနံတွင်းရုံအိမ်နောက်စုတို့ကိုဘွေတူးကုန်သူတို့နဲ့ချင်းမြင့်ခဲ့ပါတယ်။တွင်းရုံအိမ်နောက်စုတို့ကတစားတပါတော့မြေရုံတို့နဲ့မဆက်နွယ်ပဲနေတီးတဲ့နေထိုင်ကြပြီးတော့အနောက်တိုင်းလက်ထက်မှာတွင်းရုံ၂၄ကိုရှိခဲ့ပါသေးတယ်။အဲ့ဒီခေတ်အဲ့ဒီခါကဆာပြီးတော့မီနိုမီတရားကြီးလက်ထက်တိုင်အောင်မြန်မာနိုင်ငံမှာရေနံကိုသေဝါးစသည့်တို့နဲ့ပြုတ်လုပ်တဲ့အစအုံနဲ့လူသုံးပစ္စည်းတွေမဆွေးမမြေ့စေဖို့ ပေါကြိုက်စားခြင်းကကာကွယ်ဖို့အတွက်သာပဲအသုံးပြုခဲ့ကြပါလိမ့်။ဒါကြောင့်ရေနံလုပ်ငန်းကမြန်မာနိုင်ငံမှာရှင်းပကံခေတိုင်အောင်ဖွံ့ဖြိုးတိုးတက်မှုမရှိခဲ့လာပါဘူး။ရွှေပုံမင်းတာယာဝတီမင်းရဲ့လက်ထက်မှာတော့ရေနံပိတ်တာချိန်တရာကိုဒေါင်းနင်းကတကြက်ခွဲနှုတ်နဲ့ပကံမင်းမြတ်တည်းသိမ်းကြပြီးတော့ရေနံရောင်းဝယ်ကဘုရင်လွှတ်တော်ကစက်မဲ့ဆောင်ရွက်မှုခံရပါတယ်။အဲ့ဒီအချိန်မှာအနောက်နိုင်ငံသားတို့ကမြန်မာနိုင်ငံတွင်းကိုဝင်ထွက်ရောင်းဝယ်မှုရှိလာကြတော့ရေနံလုပ်ငန်းကလည်းစုစက်လည်လာမှုတွေကိုပြုတ်လာကြပါလိမ့်။ ရွှေမမေးလက်ထပ်မှာပဲရေနံចောင်းကတွင်းယုံအွယ်ကိုသူကားပြူတာကြောင့်သူတို့ကရွှေနှန်းတော်မှာအဝင်းအထွက်ရှိခဲ့ကြပါလိမ့်။တွင်းယုံတွင်းဆားဆိုတဲ့အုံတော့ကသားစဉ်မြဆက်ရေနံတွင်ကိုတဆင့်ဝယ်ယူလို့ကြင်သူတွေကိုတွင်းဆားလို့ခေါ်ပါတယ်။မင်းနိုမေးတရားကြီးကရေနံចောင်းမင်းကြီးရဲ့သမီးတွင်းယုံအွယ်ဖြစ်သူမှန်နှန်းပြူတော်ခြင်းမြင့်တိုက်ဆာကိုသူ့တိရိပပပါဆိုတဲ့ဘွဲနဲ့မိဖုရားမြောက်ပါတယ်။ပြေမနာမင်းသားကြီးကမင်းတရားကြီးနဲ့အဲ့ဒီမိဖုရားတို့ရဲ့သားတော်ဖြစ်ပါတယ်။ခြင်းမြင့်မိဖုရားဆိုပြီးတော့လူသိများတဲ့ အဲ лось, in in ့ဒီမိဖ hey? ုရားရဲ့မိဘဘိုးဘွားပိုင်မြေကွက်ဒီမှာရေနယ်တွင်းနေတူပေါင်းစီရ2190ရှိပြီးတော့ဘီရင်နဲ့မိဖုရားပိုင်ဖြစ်တာကြောင့်တော်တွင်းနေဆိုပြီးတော့ခေါ်ဝေါ်ပါဗျ။မြမတက်ကရက်1223ခုနှစ်ခန့်ကစပြီးတော့တွင်းရုံတွင်းစားတွေပိုင်တွင်းကုန်ပေးမယ့်ရှိရေနယ်တွင်းတွေကထွက်တဲ့ရေနယ်စင်းတွေကိုအင်္ဂလိပ်ကုမ္ပဏီကုဇလင်တို့ထံဘီရင်မင်းမြတ်ရဲ့အရာဌန်းမူရန်တို့ရဲ့ကိုကဲမှုနဲ့ရောင်းချစီပါဗျ။အဲ့ဒီချိန်ကာလကအာသံမနိဘူရရခိုင်နယ်အမမြမာပြည်တို့ အင်္ဂလိပ်လအကုန်ကြာရောက်ပြီးချိန်ဖြစ်ပြီးတော့အမေရိကန်ကုမ္ပဏီတစ်ခုကရောင်းချတဲ့ရေနံဆီကိုအသောမျိုးနေကြပြီးဖြစ်ပါတည်း။ဒါကြောင့်ခရစ်နှစ်1881ခုနှစ်မြန်မာတက္ကရာ1923ခုနှစ်မှာအောက်မြန်မာပြည်ရန်ကုန်မြို့တန်လျေဆုံဒီဌာနရုံးရမှာနိုင်ငံသားသားပိုင်းရန်ကုန်ရှိတဲ့ကုမ္ပဏီ AOC ကရေနံချက်ဆိုင်ုံတစ်ခုကိုတည်ဆောက်ပြီးတော့ရေနံမြေကရေနံဆီတွေကိုဝယ်ယူပြီးတော့ရေနံချက်လုပ်ပါတည်း။ရေနံဆီကိုအနှုတ်သိမ်းများလာတာကြောင့်အကြောင်းဝယ်သွက်လာတာကြောင့် တွင်ယူတွင်စားရည်နဲ့တကွရင်းနှံမိမာရှိတဲ့အမားပြီသူတို့ကလုပ်ငန်းကဏ္ဍတိုးတက်ပြီးတော့စီးပွားရေးဖွံ့ဖြိုးလာကြပါသေးတယ်။အဲ့ဒီအခါမှာစီးပွားရေးသမားနိုင်ငံသားတရုတ်ကလာတို့ကလည်းရင်းနှံမြေကိုရောင်းလာကြကရင်းနှံလုပ်ငန်းမှာမတိမထားဝင်ရောက်ပြီးတော့အရင်းအနှီးမြှုပ်နှံကြလိမ့်ပါရဲ့။ဒီပေါ်မင်းလက်ထက်မှာလည်းရင်းနှံရောင်းဝယ်ကောင်းခဲ့ပါသေးတယ်။ဒါပေမဲ့ဓဏီတော်ရင်းနှံချက်စက်ယုံကိုရင်းနှံကြောင်ကရင်းနှံစိတ်မမှန်မှန်မပို့နိုင်တာကြောင့်ရင်းနှံချက်လုပ်ငန်းကိုမှန်မှန်မလုပ်နိုင်တာကြောင့်ကွန်မြူနီကူဖျက်သိမ်းလိုက်ရ။ အဲ့ဒီကုမ္ပဏီမှာအဆူရှင်တူဖြစ်တဲ့ဒေးဗစ်ဆိုင်ကကြီးကကုမ္ပဏီရဲ့လုပ်ငန်းကြိစအဝါဝကိုဝယ်ယူပြီးတော့ရင်းနှံလုပ်ငန်းကိုမိမိဆွမ်းဆောင်နိုင်တဲ့မြဆက်လက်ဆောင်ရနေကြတာကတော့တတိယအင်္ဂလိပ်မြမစစ်ပွဲမတိုက်မီကာလအထိဖြစ်ပါရီရင်းနှံเจ้าမြုပ်ကမြန်မာနိုင်ငံရဲ့ရင်းနှံများစုံထွက်ခဲ့တဲ့မြုပ်တမျိုးဖြစ်ပြီးတော့ရင်းနှံလုပ်ငန်းအင်းနဲ့ရန်ကုန်စီကာခဲ့တဲ့မြုပ်တမျိုးဖြစ်ပါရီရင်းနှံတွင်းတွေကိုမြို့နဲ့သုံးမိုင်ကွာဝေးတဲ့တွင်းကုန်းနဲ့ဘေးမဲ့ရတုမှာသာအများဆုံးတွေ့ရပါရီနိုင်ငံတော်အစိုးရက ဂျိနန်ကျောင်းဂျိနန်မြေဆိုပြီးတော့စတူယန်မိုင်80ခန်းရှိတဲ့မြေကွက်ကိုတက်မှတ်ထားပြီးမြေတမ်းမြေအစ်စ်ကစတူယန်မိုင်3မိုင်ခန်းသာရှိပါသေးဂျိနန်အများဆုံးထွက်တဲ့ဧရိယာကတော့စတက်မိုင်4ဘလုံစတူယန်မိုင်ခန်းသာရှိလေပါတယ်ဂျိနန်လုပ်ငန်းကိုကာလရှည်ကြာစွာ BOC company အမှုပြုတဲ့နိုင်ငံခြားရင်းရှင် company ကြီးတွေကလက်ဝဲကြီးုပ်ပြီးလုက္ကင်လာခဲ့ရ1954ခုနှစ်မှာတော့ပြည်သူ့စုမြန်မာနိုင်ငံအစိုးရနဲ့ BOC company တို့ကဖက်ဆက်လုပ်ငန်းကြီးတရအဖြစ်လုက္ကင်လာခဲ့ပါတယ် ဒါမင်းမင်းဒီတော်စုမြန်မာနိုင်ငံတော်လိုင်းဆူရကရေနံလုံကန်းဆိုင်ရာနိုင်ငံခြားကုမ္ပဏီတွေရဲ့ပိုင်ဆိုင်ခွင့်အရရကိုတရားနည်းလမ်းအရဆွေးနွေးညင်နိုင်ပြီးဝယ်ယူခဲ့တဲ့အ draw 1963ခုနှစ်ဇွန်လတရနေ့ကစပြီးတော့မြန်မာတိုင်းသားတွေလက်ကိုလုံးလုံးလျားလျားပြောင်းလဲရောက်ရှိလာခဲ့ပါရည်ရေနံတွေကိုရခင်ကရေနံချောင်းကရန်ကုန်တစ်ပတ်ကမ်းမှာရှိတဲ့တန်လျင်မြစ်ကိုတက်စီချဲလို့ပို့တော့အပိုင်လုံးကြီးတွေနဲ့ပုံပြီးခဲ့ပါရည်ယခုအခါမှာတော့တွဲသမှန်ကြီးတွေထည့်ထည့်ပြီးတော့ တုံသိမော်တွေ ਨੇ တည်ယူဖို့ဆောင်ရပါတယ်ရေနေเจ้าမြို့ကတင်မောဆေကံမြို့ဖြစ်တဲ့အပြင်မကွေးเจ้าမြို့တွေနဲ့လဲမတော်ကားလမ်းနေနဲ့ဆက်သွယ်ထားပါတယ်ရေနေเจ้าမြို့ပေါ်မှာတော့ထင်ရှားတဲ့ဘုရားစေတီတွေရှိပါတယ်သနိသင်ဘုရား၊ရှစ်ပုံသာစေတီ၊ယန္တနာမြေစုစေတီတို့ဇေယျမံကူမဟာဗောရီစေတီတို့လေးတကြီးဘုရားနေပင်းဆေကလံဘုရားစေတီတို့ပင်းဘုရားတို့ဖြစ်လေပါတယ်တိပိတကတ်စုံကြောက်စာရုံတော်ကြီးကထင်ရှားပါတယ်ဒါအပြင်ဖူးဆာဂုံခေါအများပြည်သူအပန်းဖြေရာနေရှုကင်းကြည့်စရာကမ္မတကုလည်းရှိပါသေးတယ် ဆက်လက်ပြီးတော့သမိုင်းဝင်စနိဒနဲ့ဇေတော်ကြောင်းကိုပြပြပြီးစင်ပါတယ်ဂရုမဖုရားရှင်ပရိနိဗ္ဗာန်စံတော်မူပြီးတဲ့နောက်ရှင်မဟာကတ္တပမထေရမြတ်နဲ့ရဇโจပြည့်ရှင်ဘုရင်အသာတသက်မင်းတို့ကဖုရားရှင်ရဲ့ကျဉ်ကျန်ရှိတဲ့သရိရတဲမွေတော်ရုတ်ကိုပြောင်းလဲစုပေါင်းပြီးတော့အထူးထူးသောပူဇော်တက်ကြရတို့နဲ့ကြောက်ကူတွင်ဌာပနာတော်မူခဲ့ပါတယ်သာသနာဒိုင်ရကပတလိပုပ္ပည့်ရှင်သရီဓမအာသောကမင်းကြီးကဓာတ်တော်မွေတော်ဌာပနာတိုက်ရဲ့ဆယ်ရဏိယတို့ကိုဖေရှားပြီးတော့ဓာတ်မွေတော်တို့ကိုပိတ်ဆောင်စေပြီးတော့ ကိုယ်တိုင်ကိုးထာနာကိုသာသနာပြုဖွဲ့တွေနှုတ်ပြီးတော့၈၄၀၀သောစေတော်ရုတ်ကိုတိထားကုခဲ့ကြပါ၏။ဒီ၈၄၀၀သောစေတော်ရုတ်မှာတစုပါဝင်ဖြစ်တဲ့စနေနံစေတော်ကိုသာသနာနည်း၂၅၈ခုနဲ့မှာစိတ်တာကွန်တောင်မျိုးရိနန္တာမျိုးရိနန်ဆောင်မျိုးသုံးမျိုးရရွှေမျိုးတို့ရင်အဝနဂီရိတောင်တော်မှာတိထားခဲ့ပါ၏။သရိယာဓာမွေတော်လက်တစုံနဲ့ဌာပနာပြီးတိထားအောင်မူလဘွဲမြေရွှေမုံထောလို့တွင်ခဲ့ပါ၏။စိတ်တာကွန်တောင်မျိုးအနိဧရီမြေเจ้าမှာ ရှေလန်ခိနဲ့တွာလာသူတွေကထေရှားစွာနဲ့ဖူးမြင်ရတာကြောင်ရွှေမုံထောကနဲ့ရွှေမြတင်ဆိုပြီးတော့တတ်မှတ်ခေါ်ကြပြန်ပါလိ။ဇေယရောကရှေးခါကလာကစိတ်တာခွန်တော်မျိုးရဲ့အရှင်းတော်ဘဏ်မှာတရှိရှိပါရီ။အရာရီမြင့်ရီတိုက်စားမှုကြောင့်မြို့တည်နီကအရှိတ်ကူတပြပြပြပျောင်ရွှေလာခဲ့တာကြောင့်ဇေယောတရကမြို့ရဲ့နောက်တောင်စနေတောင်ရက်ကိုရောက်ရှိသွားတာကြောင့်စနေနန်စိန်လို့ခေါ်တွင်ကြပြန်ပါလိ။ဆက်လက်ပြီးတော့ပင်းစကလန်မှာဇေယရောလို့ခေါ်တဲ့ပင်းပြားကြောင့်ကိုဆက်လက်ပြီးတော့ပြောပြပေးစေပါမယ်ရှင်။ အနေ <rium> ာဒာမင်းကြီးနန်းစံကိုနေမြတ်တဲ့အခါရဟန်းရှင်အရဟံအမြရှိတဲ့အရိယသူမြတ်စောင့်ရှောက်တော်မူလာပြီးကိုကိုရတာကြောင့်တာသနာတော်မှာညသောကြီးညိုတာကြောင့်တိန့်ကိုကျွနဲ့တိရုတ်ပြီကဆွေတော်တတ်တော်တို့ကိုပိတ်ဆောင်ကိုကိုရရပါလေ။တက္ကရိ116ခုနှစ်မှာအနောဒာမင်းကြီးကသစ်သူကြီးစံစေတာငထွေယူငလုံးလက်ပဲညာဦးဘီရိုနဲ့တကစစ်တီတော်အပေါင်းဆွစောင်းကြည့်တတ်တော်မူပြီးတော့တတော်ပြီကိုတိုက်ခိုက်ပြိုပြတ်တော်မူရာအမြင့်တော်မူတာကြောင့်တတော်ပြီကိုကိုရတဲ့မွေတော်တတ်တော်နဲ့ ပိနကသုံးမအောင်30နဲ့အရိယာတန်ဃာတော်များများပါပိတ်ဆောင်တော်မူခဲ့တာကြောင့်တက္ကရိ216ခုနှစ်မှာစံတက်လာရာရေနေသောမြို့အထက်ကြီးတောင်နှစ်ထောင်ကအကွာပိတ်ဆောင်မှာဖောင်တော်ဆိုင်တာကြောင့်ဖောင်တော်အုံးမှာပါတဲ့ဓာတ်တော်မြွေတော်ပေါင်းတို့ကနဂိုတမတောင်ထိပ်မှာကင်းဝတ်တော်မူလို့တော့ခြင်းရနီးတကိုးပြာနိတာပြတော်မူတာကိုနိုတာမင်းကြီးကမြင်တော်မူတာကြောင့်အဲ့ဒီနဂိုတမတောင်မြက်ကိုအထက်ကတောင်20တိုင်အောက်ကိုဌာမနာတိုက်တူးလောက်စေပြီးတော့စန်းကြင်လာစွာသောရွှေအုပ်ငွေအုပ် ယသနာအုပ်တက်ကိုစီကင်းပြီးတော့ယသနာခဏပါးတို့နဲ့စီကျဲ့တဲ့ရွှေကျုံမှာဓာတ်တော်မြွေတော်တို့ကိုထည့်သွင်းဌာမနာတော်မူပြီးတော့ဓာတ်တော်ကျုံရဲ့ပက်လေးအရဲလေးမြေနာတို့မှာပိစတ်လောဟယသနာပေါင်းတို့နဲ့သုံးလအပ်တဲ့ဣဘဒကမာထပွင့်တော်မူပြီးတော့ဖုရားလေးဆူတို့ရဲ့ရုပ်ဘွားတော်လေးဆူကိုထားပြီးတော့အစဉ်အတိုင်းတီတော်မူပြီးတော့မြေပေါ်ကိုလေးတောင်မြတ်ဌာမနာတိုင်ပြု၍ဓာတ်မြွေတော်ရုပ်ဘွားတော်လေးဆူကိုအောက်ထာမနာတိုင်တူဌာမနာတော်မူပြီးတော့ မောင်လေးမျက်နာအမြင့်တန်အောင်30ကျော်ရှိတဲ့ဇင်ရောကိုတည်တော်မူပါလိ။အဲ့ဒီကပင်ဆောင်တော်ဘက်မှာရှိတဲ့မြေကအုတ်လုပ်ဖို့မကောင်တာရှိမခန်းပင်ဆောင်မြတ်ဘက်မှာရှိတဲ့ကမာမြည့်ညက်ကိုဆန်းတဲ့ပြီးတော့အုတ်လုပ်စေရတာရှိခန့်ခဲနဲ့အုတ်ထုတ်ကိုရတာကြောင့်အဲ့ဒီရက်မှာသစ်သူကြီးကျဆေသကုကြည့်ကြံ့အုတ်ထုတ်စေပြီးတော့အဲ့ဒီရက်ကအုတ်ထုတ်ကိုသစ်တီဘူမအပေါင်းတို့ကိုလက်ဆင့်ကမ်းပြီးတော့တည်ယူစေရမှာပင်ဆောင်ကြီးဖျက်စည်းတာကြောင့်သစ်တီတော်တို့ညုံညင်စင်ရဲ့ပင့်မန်းကြတာကိုအနော်ဒာမင်းကြီးသိတော်မူပြီးတော့ ငါတို့တော့သန္နနာပြူမင်းဇေရတော်တီတာကိုအီချောင်းရီကနှောက်ရရသလို့ဆိုပြီးတော့ခမင်းတော်ကွမ်းစုံမင်းကြီးကိုတရားမင်းအနေနဲ့ဆက်ကြလန့်တော်နဲ့ချောင်းရီကိုပြတော်မူရာရင်းနှံချောင်းမျိုးအရှိခီးတာ၈တောင်ကွအရီယခုရေစုံလို့ခေါ်တဲ့အရတ်တိုင်အောင်ချောင်းရီဆုံးနေပြီးတော့တဲပြင်းအထင်ဖြစ်လေတာကြောင့်စစ်တီတော်တို့ကလွှဲလင်းတကူတဲလို့ဆောင်ကြရတာကြောင့်ဇေရတော်ကြီးအပီကိုရောက်တော်မူပါတယ်ဆက်ကြလန့်တော်ပြပြီးတော့ပင်းချောင်းရီဆုံးနေတာကိုအကြောင်းပြူပြီးတော့ ပင်ဆက်ကြလှမ်းမြဈေးတုံးဆိုပြီးတော့သမုတ်တော်မူရကနိကာလယူရှားလာတဲ့အခါပင်ဆက်ကလည်းဗားဈေးတုံးဆိုပြီးတော့ပြောင်းလဲခေါ်တွင်ခဲ့ကြပါသည်ယခုထပ်မှန်ပြီးတော့ပြပြပေးနေတာကတော့တိပိနကတ်စုံ၆ဆာရုံတော်ကြီးအကြောင်းဖြစ်ပါသည်ဒီ၆ဆာရုံတော်ကြီးကိုတော့ရေနံเจ้าမျိုးမြို့မမြောက်တိုင်းနေပုံနာကုတ်ရပ်ကွက်အတွင်းမှာရှိတဲ့မြေအေကတိတသက်မှာ၆ရှစ်ကုံအေကရှိတဲ့ ရန္တနာကိရိတောင်တော်ဦးနေရာမှာတက္ကရေ1920ပြည့်နှစ်နဲ့ခရစ်နှစ်1980ခုနှစ်မှာစတင်ပြီးတော့တောင်တော်ရဲ့ထဆုံနေရာမှာဝိနိပိဏ္ကတ်တိုင်ဒတိုင်းဒုတိယတောင်တော်လေးမှာအပိတမပိဏ္ကတ်တိုင်နှစ်တိုင်နဲ့အအောင်တောင်ကျင်းရင်မှာတော့တုတ်တန်ပိဏ္ကတ်တိုင်နှစ်တိုင်ဆွစွမှာပိဏ္ကတ်တိုင်၅တိုင်တိတိအထက်အလယ်အောင်ဆင်အတိုင်းတောင်တော်ကြီးမှာထွဲဝါဝင်ကြွားစွာတိထားပူဇော်ခဲ့ပါရည်တိထားပုံကတော့ဇေဒီပုံဒါမမဟုတ်တရိကံမုံဖြစ်ပြီးတော့အပေါ်ဆုံးနေရာမှာဝိနိပိဏ္ကတ်တော်တိုင်ကို ကြောက်ကြက်ကြီး၁၁၄ကျန်နဲ့တိထားပူဇော်ထားပြီးတော့အလဲမအပိဓမပိဋကတ်တိုက်တော်နှစ်တိုက်ကိုလက်ဝဲလက်ယာရှင့်ပြီးတိထားပူဇော်ပြီးတော့လက်ဝဲတိုက်မှာပိဋကတ်ကြောက်စာခြေကြီး၁၀ကျန်လက်ယာတိုက်မှာပိဋကတ်ကြောက်ချက်ကြီး၁၁၂ကျန်တိထားပူဇော်ပြီးတော့တောင်ကြီးမှာတုတ်တန်ပိဋကတ်နှစ်တိုက်ကိုလည်းလက်ဝဲလက်ယာရှင့်ပြီးတိထားပူဇော်ထားပြီးတော့လက်ဝဲဘက်မှာပိဋကတ်ကြောက်စာ၆၀ကျန်လက်ယာဘက်မှာပိဋကတ်ကြောက်စာ၆၀လီကျက်စုစုပေါင်းပိဋကတ်တိုက်၅တိုက်မှာသဝေနီအပိဓမပိဋကတ်ကြောက်ချက်ကြီးစုစုပေါင်း ၄၅၁ချတ်တို့ကိုပိဏကက်သုံးပုံကြောက်ထအခဲရရှိတွင်ပူဇော်ခဲ့ပါသည်။ဓမ္မဒါနာကုသိုလ်ပြုအလှူတရားကတွင်းယိုတွင်းစာတတိကြီးဥတာကံအလှူတရားကမပါဏမီဘတ်ဒေါခင်သင်္ခဒေါခင်လီတို့မိသားစုကအဲ့ဒီခေငွေတင်းငါးတိန်အကောင့်ချခံပြီးတော့လှူဒါန်းခဲ့တယ်ဆိုပြီးမှတ်သားသိရှိခဲ့ရပါသည်။ပထမဆုံးငွေနှိပိဏကက်တိုက်ဘိကုပါမပါဏီတော်ကြောက်ချက်ကို၁၂၈၄ခုတပေါင်းလပြည့်ကျော်၁၄ရက်ရရှိပြီးရလို့ပါရှိပြီးတော့တုံတံပိဏကက်တိုက်ရှေးဘတ်တိုက် ပ ানী ကြောက်စာတသက်ခင်ခုတ်ထရာကြောက်စာကို1289ခုနှစ်ရေတွပည့်ရဲ့ဆိုပြီးတော့တွေ့ရပါတယ်။ရေနံကြောင့်မြို့ပိနက်ကတော့မြို့ဓမ္မစေတီကြောက်စာတော်တွေတီတာကိုခဲ့မှုကတီဆော်ရေးလုပ်ငန်း၄ဆတင်နဲ့ခုနှစ်ကဆပ်ပြီးတော့ရေတွ့မယ်ဆိုရင်တော့ဆောက်လို့ဤတန်တန်က16ရက်နေကြာပြီးတော့ရခုကတန်တန်းအဖြစ်တော့ညတိယကြောပြီပဲဖြစ်ပါတယ်ရှင်။ကဲပရိသတ်ကြီးတကယ့်တခါကရန်ကုန်မြို့ပြည်ရဲ့တော့ဒုတိယအစည်းအဆောင်နဲ့အစမ်းသာဆုံးမြို့ဖြစ်ခဲ့တဲ့ ရှင်နေเจ้าမြုံလေးရဲ့ဆိတ်ဝင်စား वय တမိုင်းเจ้าလေးကိုတင်ဆက်လို့ပြမိပြီဆိုတော့နောက်ထပ်လေကျမတို့ရဲ့ဗမာဆန်များကားနေပြီးတော့ဘလို့ဆိတ်ဝင်စားစရာကောင်းတဲ့ចောင်းရီကိုတင်ဆက်ပြုံးမလဲဆိုတာကိုသိကြနေဆိုရင်တော့တိုင်းနဲ့ follow လေးလောက်ခဲ့ဖို့အတွက်မမေ့ပါနဲ့နော်အလုံးမေးတ ਾਇ ယာပြောင်ရှင်ရဲ့နည်းရည်လေးတို့ကိုပိုက်ဆံနေကြပါစင်လို့စုမကောင်တောင်းမိလိုက်ပါတယ်ရှင်